ဆရာဝန်တွေအပါအဝင်ပုဂ္ဂလိကဆေးရုံစည်းကမ်းတွေမှာကျန်းမာရေးဆောင်ရှားမှုပေးနေသူတွေရဲ့ဝင်ငွေတဲကနေစက်တင်ဘာ1ရက်ကစလို့နှိပ်ရာဂိုင်တို့အခွန်ကောက်ယူမယ်လို့စစ်ကောင်စီရဲ့စီမံကိန်းနဲ့ပန္တာရေးဝန်ကြီးဌာနကဩဂုတ်လ25ရက်နေ့ကကြေညာပါတယ်။ဒီကြေညာချက်ဟာပုဂ္ဂလိကဆေးရုံနဲ့ဆေးကမ်းတွေမှာအချိန်ပိုင်းဆေးကုသမှုပေးနေတဲ့အထူးကဆရာဝန်ရိုးရိုးဆရာဝန်နဲ့သူနာပြုတွေအပါအဝင်ကျန်းမာရေးဝန်ထမ်းအားလုံးနဲ့သက်ဆိုင်တယ်လို့ဆိုပါတယ်။စက်တင်ဘာ1ရက်ကစလို့15ရက်အတွင်းရရှိငွေပေါ်မူတည်ပြီးသက်ဆိုင်ရာမြို့နယ်အခွန်ဦးစီးဌာနတွေမှာနှိပ်ရာဂိုင်နှုန်းအခွန်ဆောင်ကြရမှာပါ။ဒီလိုအခွန်ကောက်ယူမှုကြောင့်နောက်ဆုံးမှာဆေးကုသစရိတ်ကြီးလာပြီးလူနာတွေကိုပဲထိခိုက်လိမ့်မယ်လို့လုံခြုံရေးအရာအမိမဖော်လို့တဲ့ CDM ဆရာဝန်တဦးက RFA ကိုပြောပါတယ်။ဆေးရုံစည်းကမ်းအခွန်ဆောင်ကဆိုပြီးတော့ဒီလိုမျိုးထွက်ကောက်ထားမှာပဲဒီနောက်ဆုံးခံရမှာပြည်သူ့ကိုခံရမှာပဲအဲ့ဒီနေရာကတိုင်းကောက်လိုက်တဲ့အတွက်အဲ့ဒီနေရာကတိုင်းတော့စက်ခံမှာမဟုတ်တော့ဘူးသူကလူနာပေါ်မှာကျိုးကောက်လိုက်မှာလေဒီတော့လူနာပဲခံရတာပဲလေဆေးရုံစည်းကမ်းသူတို့ရဲ့အမြင်အဆုံးတွေသူတို့ကတော့ခြံထားမှာပဲဒါဟုတ်သူတို့အိတ်ဆိုင်ကြီးထောင်မှာမဟုတ်လေကြည့်ကြတယ်အဲ့ကြတော့ငကိုရှိနေတဲ့ဇီးလုံးကိုသူတို့တင်ပလိုက်မှာပဲလေစစ်ကောင်စီဟာအာဏာသိမ်းပြီးနောက်ပိုင်းမှာဆရာဝန်တွေနဲ့ကျန်းမာရေးကဏ္ဍကိုတင်းကျပ်တဲ့စည်းမျဉ်းတွေနဲ့ချုပ်ကင်လာတယ်လို့လည်းသူကဆိုပါတယ်။ပုဂ္ဂလိကဆေးရုံစည်းကမ်းတွေမှာအထူးကဆရာဝန်ကြီးတွေရှားပါတာကြောင့်ပိုင်ရှင်တွေကဆရာဝန်ကြီးတွေရဲ့လစာကနေအခွန်ဖြတ်ဖို့ကြိုးစားမှာမဟုတ်ဘဲလူနာတွေရဲ့အစေကုသစိတ်ကိုပဲတိုးယူလိမ့်မယ်လို့လည်းပြည်သူ့ကျန်းမာရေးကဏ္ဍကိုလေးလာနေသူဆရာဝန်တဦးကပြောပါတယ်။အခုကတက်တိုးကောက်ပြီဆိုရင်တရားဝင်တွေကိုတော့ short ပေးမှာမဟုတ်ဘူးမ short ရဲဘူးပေါ့နော်ပုံမှန်အဖြစ်ဆိုရင်လေဒီဘာလို့လဲဆိုတော့သူကဆရာဝန်ကြီးတွေရှားတာရှားတဲ့ခါကျတော့တရားဝင်တွေကဟိုမ short နိုင်ဖြစ်နေတော့သူကလူနာပဲတိုးကောက်မှာပဲတေးကြတယ်အဲ့တော့ငကိုရဲကမှဆက်ပြီးရတယ်များနေတဲ့လူနာတွေတော့ပို့ပြီးတော့ခက်ခဲတာပေါ့နော်ဒါကလည်းသူတို့ပဲဆက်ပြီးတိုးပေးရမယ်ပတ်စံမျိုးဖြစ်နေတော့ပေါ့လေထိုင်နေကြဆရာဝန်တွေတို့ကတော့အာရီတူတူတကြားတရားဝင်မှာမဟုတ်ဘူးရန်ကုန်မြို့ကအထူးကဆေးရုံစည်းကမ်းတွေမှာအချိန်ပိုင်းဆေးကုသမှုပေးနေတဲ့နာမည်ကြီးအထူးကဆရာဝန်တဦးဟာတနေ့ကိုကျပ်သိန်း20နီးပါးဝင်ငွေရှိနေပြီးအခြားဆရာဝန်တွေကလည်းတနေ့ကိုကျပ်သိန်းကနေ10သိန်းကြားအထိဝင်ငွေရှိကြတယ်လို့သူကပြောပါတယ်။အခွန်မကောက်ခင်ကတည်းကပုဂ္ဂလိကဆေးရုံတွေမှာအဆအစာအရာရာဈေးကြီးပေးပြီးတော့ဝယ်သုံးနေရတာကြောင့်အခွန်ထက်ကောက်မယ်ဆိုရင်တော့အခြေအနေပိုဆိုးလာလိမ့်မယ်လို့အမိမဖော်လို့တဲ့မန္တလေးမြို့ကန်တူက RFA ကိုပြောပါတယ်။ဒီကမှာတနေ့ကိုခန်းကြီးတင်ဟာ9000အောက်ထိရှိတယ်။ဈေးုံသေးရင်2000ဝယ်3000အစရှိနေ။ဈေးုံကြီးရင်9000အစရှိနေ။အဲ့ထက်တော့ရှိကောင်းရှိနိုင်သေးတယ်နော်။ပြောင်းဝင်စားပစ်ကြီးနောက်နတ်စမရေးပါမယ်။နတ်စမရေးတစ်ခါနှစ်နိုင်လောက်တစ်ခါသွေးလာတိုင်းတာတို့ကမနေ့ညနေနေ့လယ်3ချိန်ပရက်ရှာတိုင်းတာပါ။အဲ့နတ်စမကြီးတက်တက်ရှိမယ်။တန်ရှင်းရေးကြီးမယ်။အဲ့လိုတွက်လိုက်တနေ့ကိုသတိအောက်ခံလောက်ရှိတယ်။ကျမ်းမာရေးလည်းမဖြစ်မနေလုံးဝမဲ့လို့တခုလေ။ဘလူးနေနေပတ်စံအခုချိန်ကအကုန်လုံးတိုင်းတာတုံးနေကြတယ်။ပတ်စံအဆင်မပြေဘူး။အပြင်ဆေးရုံစည်းကမ်းတွေမှာဈေးကြီးလာလို့ဆေးမကုနိုင်တော့တဲ့တာမန်ပြည်သူတွေဟာနောက်ဆုံးမှာတော့အစိုးရဆေးရုံတွေကိုပဲပြန်ရောက်သွားလိမ့်မယ်လို့ရန်ကုန်မြို့ကပြည်သူဆေးရုံတရုံမှာတာဝန်ထမ်းဆောင်နေစေဆရာဝန်တူကပြောပါတယ်ဆရာဝန်ကတော့တို့ရဲ့အဆိုင်နေစရာမရှိဘူးလေအရင်တောင်းတောင်းတဲ့လူကတောင်းတစ်ထောင်တောင်းပြီးတော့အဲ့ဒီအနေဖြတ်လိုက်လို့ပဲပြောတော့မှာပေါ့အဲ့တော့လူနာပဲခုံမှာပေါ့တေချာကတော့အပြင်မှာမပြနိုင်အောင်များလာလို့ရှိရင်တော့ဆရာဆေးရုံနေမှာပဲပျက်ကြမှာပေါ့အဲ့ကျတော့ဆရာဆေးရုံကပဲလောက်အားကိုလာမှာပေါ့လေဒါပဲရှိရအောင်မြန်မာနိုင်ငံကပုဂ္ဂလိကဆေးရုံစည်းကမ်းတွေကိုလူလက်တန်းစားနဲ့ငွေကြေးပြည့်စုံသူတွေသာအသုံးပြုနိုင်တာလို့လည်းသူကဆိုပါတယ်။ဩဂုတ်လ30ရက်နေ့မှာတော့စစ်ကောင်စီရဲ့စီမံကိန်းနဲ့ပန္နာရေးဝန်ကြီးဌာနကနှိယာဂိုင်နှုံးကောက်ယူမဲ့အခွန်ငွေဟာပုဂ္ဂလိကဆေးရုံစည်းကမ်းတွေမှာလုပ်နေတဲ့အမြဲတမ်းဝန်ထမ်းတွေအပေါ်မှာတက်ရောက်မှုရှိမှာမဟုတ်ဘူးလို့ထပ်မံထုတ်ပြန်ပါတယ်။ဒီအခွန်ဟာပုဂ္ဂလိကကျန်းမာရေးလုပ်ငန်းဆိုင်ရာဥပဒေပုံမှန်9အရာကျမ်းမာရေးဆောင်ရှားမှုပေးသူတွေရဲ့အသက်မွေးဝမ်းကြောင်းပညာကရရှိတဲ့ဝင်ငွေအပေါ်မှာအခွန်ကောက်ခံတာဖြစ်တယ်လို့လဲစီမံကိန်းနဲ့ဘန္ဒာရေးဝန်ကြီးဌာနရဲ့ဩဂုတ်25ရက်ထုတ်ပြန်ချက်ကဖော်ပြပါတယ်။နိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကတော့ဒီလိုအခွန်ကောက်တာဟာစစ်ကောင်စီကသူ့ရဲ့အခွန်ဘန္ဒာအကျပ်အတဲကိုရသလောက်နီးနဲ့ဖြည့်ရှင်းတာဖြစ်တယ်လို့ RFA ကိုပြောပါတယ်။ဘန္ဒာရေးချက်တွေကျူးနေတယ်စစ်ကောင်စီကတော့ပုံကောင်ကောက်လို့ရမယ်နိနာအလုံးကျင့်သုံးနေတာပါပဲ။တာမန်ကြီးဝိုင်းလုံငန်းချင်းနေတယ်။ခေါနဲ့ပတ်သက်ပြီးတော့တော့ရှောင်ရဲလို့ရတယ်ဆိုမှရှိပါ။အလုံးနည်းမျိုးစုံနဲ့လက်ပတ်ပြီးတော့ကောက်နေတာ။ဇာဝန်နေရာလဲဝင်ဝင်ကောက်တဲ့လူတွေဖြစ်တဲ့အတွက်ဒီလူတွေကလည်းကောက်တယ်နေဆိုရဲစဉ်းစားမှုမျိုးစစ်ကောင်စီထဲထင်မှာဖြစ်ပါတယ်။အဲဒါကြောင့်ကျွန်တော်လုံနေတယ်ကျွန်တော်ချက်ပါတယ်။ဒီအခြေအနေတွေနဲ့ပတ်သက်ပြီးစစ်ကောင်စီရဲ့စီမံကိန်းနဲ့ပန္နာရေးဝန်ကြီးဌာန
ပြည်တွင်းအခွန်များဦးစီးဌာနကိုဖုံးခေါ်ခဲ့ပေမဲ့လက်ခံဖြေဆိုတဲ့သူမရှိပါဘူး။2020ပြည်ပဝိုင်တရက်စစ်တပ်အာဏာသိမ်းပြီးနောက်မှာပြည်သူအလုံးစစ်ကောင်စီကိုအခွန်မဆောင်ကြဘူးနဲ့စစ်တပ်ထုတ်ကုန်တွေကိုမတုံးဘူးဒီမိုကရေစီရေလှုပ်ရှားသူတွေကစဉ်ဆက်မပြတ်တိုက်တွန်းနေပါတယ်။ဒါကြောင့်ကျမ်းမာရေးဝန်ထမ်းတွေအပေါ်စစ်ကောင်စီရဲ့အခွန်နှစ်ရာခိုင်နှုန်းတိုးကောင်းမဲ့ကိစ